ဒီကနေ့သာသနာတော်နှစ် 2569 ခုကောဇာနှစ် 1385 ခုနေ့ရုံလာပြီးတော့6ရက်2023ခုနှစ်6လပိုင်း10ရက်နနခင်ခါကာလမန္တလေးတိုင်းဒေသကြီးပြည်ဦးလွယ်မြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်အတွင်းမှာပထမအကြိမ်စည်ရင်ကျင်းပကြတဲ့ခொနရဲ့တရားစခန်းပွဲဒီနေ့နောက်ဆုံးနေ့ရောက်နော်ဒီနေ့တနေ့တာဆွမ်းမြာစက္ကလူတန်းထားကြတဲ့ကွယ်လွန်ကြပြီးဖြစ်ကြတဲ့ဦးဝင်းစိန်ဒေါ်ရှုခေဦးချင်းထောင်ဒေါ်ရှံနှစ်ဖက်မိဘတို့နဲ့တကွမောင်လေးဦးတန့်စင်ခေမောဥကျင်မောင်ခေါ်ဥတ္တောအားရည်စူး၍ကြံရစ်သူဒေါ်ရင်ရင်ထွန်းတမီမတ်စင်မကျင်မောင်မတ်အီအီမောင်မိသားစု USA ကြံရစ်ကြတဲ့ပုဂ္ဂိုလ်တွေရဲ့တန်ရောစဉ်ပေါ့ကွယ်လွန်သွားတဲ့ပုဂ္ဂိုလ်တွေတို့ပြုနေတဲ့ကုသိုလ်ကောင်းမှုကိုသိနိုင်မြင်နိုင်ပြီးတော့စိတ်ထဲမှာဝမ်းမြောက်တဲ့သဘောလေးဖြစ်ပြီးတော့ရုံညက်တဲ့ဘဝကိုမြန်ရောက်နေရင်အဲ့ဒီဘဝဇိုးကလွတ်မြောက်ပါစေဆိုတဲ့စိတ်ကလေးနဲ့ကျန်ရစ်တဲ့ပုံကိုယ်တွေကဝတ္တရားရှိသည့်အားလျော်စွာလှုပ်ကြရတယ်ပေါ့နော်ကျန်ရစ်တဲ့ပုံကိုယ်တွေစဉ်းစားစရာကောင်းတာပဲလေဒါလည်းမဟာဝိဇ္ဇယတုတ်တန်ထဲမှာတည်သွားတဲ့ပုံကိုယ်တွေဟာတစ်ချိန်တော့ငါတို့လိုပဲလှုပ်လှုပ်ရှားရှားသွားသွားလာလာပျော်ပျော်ဆူဆူနေခဲ့ကြတာတဲ့အခုပျော်ပျော်ဆူဆူလှုပ်လှုပ်ရှားရှားသွားသွားလာလာနေနေကြတဲ့ငါတို့ဟာလည်းတစ်ချိန်ကြတော့အဲ့လိုတည်သွားကြတဲ့ပုံကိုယ်တွေလိုဖြစ်သွားမှာလို့ယထာဣဒံတထာဣဒံယထာဣဒံတထာဣဒံတည်လူတွေဟာတစ်ချိန်တော့ရှင်လူတွေအခုရှင်လူတွေကလည်းတစ်ချိန်ကြာရင်သေလူတွေဖြစ်သွားမှာလို့စဉ်းစားရမယ်။အဲ့ဒီစဉ်းစားပုံစဉ်းစားနည်းလေးကအလွန်ကောင်းနော်။အခုသေသွားကြတဲ့လူတွေသေနေကြတဲ့လူတွေတစ်ချိန်တော့ဒိုးလိုပဲ။ဟုတ်လား။အခုဒိုးရလည်းပဲတစ်ချိန်ကြာတော့သူတို့လိုဖြစ်သွားမှာ။သေပြီးသားလူနဲ့မသေတဲ့လူအလွန်ညီမျှစွာကြည့်တာပေါ့နော်။ဒါအလွန်ကောင်းတယ်ဟုတ်လားဘုမောကတော့တွေ့တာကိုစဉ်းစားမိတာကိုအရင်ပြောလိုက်တာပါပဲအဲ့တော့ခုလောလောဆယ်ဘုမောတို့ဘာဆက်လုပ်ကြမလို့ဆိုတော့ကိုပြုထားတဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ဝမ်းသာပွဲဝမ်းမြောက်ပွဲဖြစ်အောင်ပြောကြတဲ့အနုမောဒနာစကားကိုဆက်ပြီးတော့နှာယူကြမယ်နော်အလူရှင်တွေကရက်ဝဲမြေကြားမှာရှိနေတာဆိုတော့ဒါဆွေတွေမျိုးတွေကဝိုင်းဝန်းပြီးတော့ပြုတ်ပေးကြတဲ့သဘောအဲ့တော့ယောဂီတို့ကလည်းပဲအော်တို့လည်းပဲတရားနာရတာပေါ့လို့ဒီလိုလေးစိတ်ထားပြီးတော့နာရဒီနေ့အနုမောဒနာတရားအနေနဲ့ဟောမဲ့တရားကအမြဲတမ်းနှလုံးသွင်းတဲ့တရားလေးတစ်ပုဒ်လို့ဆိုခြင်းပါတယ်မင်းကုန်းစတော်ဘုရားကြီးကဒီတုတ်တန်လေးကိုဣတိကသုံးပုံရဲ့အနှစ်ချုပ်လို့ဒီလိုလေးလဲဂုံပြုတ်ပြီးတော့ချီးမွမ်းတယ်နိဒီကဏသုတ်တန်တဲ့ကျင့်ဖန်များစွာဟောတဲ့တရားတွေကတပုတ်ပဲဒီလိုတရားမျိုးလေးတွေကိုကျွမ်းကျင်ထားတဲ့မနေ့ကဟောတဲ့နာဂသုတ်တန်လိုဟာမျိုးလဲစိတ်ထဲမှာကျွမ်းကျင်ထားတဲ့ဟုတ်လားကိုနိဒီကဏသုတ်တန်ဆိုတာကရွှေအိုးမြုပ်ခြင်းလို့အဓိပ္ပာယ်ရတယ်အနာဂတ်ကြီးမှာစိတ်အေးရအောင်ကြိုးပမ်းအားထုတ်တဲ့သဘောပေါ့ဘုန်းဘုန်းတို့အခုအချိန်နဲ့အမျှတွေးနေကြတာပြောနေကြတာလုပ်နေကြတာတွေဟာများသောအားဖြင့်ရောက်မလာသေးတဲ့အနာဂတ်အတွက်အဆင်ပြေအောင်လုပ်ကြတာပဲများပါတယ်အနာဂတ်ဆိုလို့ဟိုးနောက်ဘဝကျမှအနာဂတ်လို့မအောင်မေ့လေနဲ့ခဏနေစွန့်စားတော့မှအဲ့ဒါလည်းအနာဂတ်ပဲခဏနေရေချိုးအောင်မေ့အဲ့ဒါလည်းပါတော့အနာဂတ်ပဲအခုအခိုက်အတန့်ဟုတ်လားဒါလေးကပြစ္ဆုတ်ပန်နေဖြစ်မလာသေးတဲ့ရှေ့ရှေ့ရှေ့အဲ့ဒါအနာဂတ်ပဲပြောရရင်အနာဂတ်အတွက်အလုံးလုံးနေတာတွေကဘဝမှာအပုံကြီးများ
ဟုတ်တယ်မဟုတ်လားခဏနေဆိုတဲ့အနေထားကနေမသိမချင်းအဲ့ဒါအနာဂတ်ပဲလေအဲ့ဒါတွင်ဘုံဘုံတို့အားမရနိုင်ဘူးနောက်ဘဝကစပြီးတော့ဝိသီသွားမလို့ယဟန္တာမဖြစ်မချင်းအဲ့ဒါကိုပါတော့အနာဂတ်ပဲဟုတ်တယ်မဟုတ်လားအခုတရားတို့တရားမြတ်ကိုရကျင်တယ်ဆိုရလေအခုရကျင်တာလားအနာဂတ်မှာရကျင်တာလားလို့မေးရင်တိတိကျကျပြောရင်အနာဂတ်ပဲအနာဂတ်အခုကတော့မရသေးဘူးဆိုတာသိတယ်လေအဲ့တော့အခုခဏကနေပြီးတော့နောက်တနာကြီးလည်းဖြစ်ရင်ဖြစ်မယ်တလာလည်းဖြစ်ရင်ဖြစ်မယ်တနေ့လည်းဖြစ်ရင်ဖြစ်မယ်တွေးကြည့်လိုက်လို့ရှိရင်အနာဂတ်အတွက်လုပ်နေတာဆိုတာကအလွန်မှကိုထင်ရှားတယ်ပေါ့နော်ဒါပေမဲ့ကုသိုလ်ရေးကိုလုပ်တယ်အထူးသဖြင့်တရားဘာဝနာပွားများတယ်ဆိုတာကြတော့ရည်ရွယ်ချက်ကသူကနှစ်မျိုးဖြစ်သွားတယ်အခုလောလောဆယ်လည်းပဲနှလုံးစိတ်ဝမ်းငြိမ့်အေးပြီးတော့ချမ်းချမ်းသာသာနေနိုင်ဖို့ဟုတ်လားပြီးရင်အခုဘုံဘုံပြောလိုက်တဲ့အနာဂတ်မှာလည်းပဲချမ်းချမ်းသာသာနေနိုင်ဖို့ဒီနှစ်ချက်ပေါ့နော်အဲ့တော့အခုဆိုတာလေးကအလွန်တိုတောင်းပါလေဘယ်ဟာကအပုံကြီးများနေတာတော့အနာဂတ်ကပုံကြီးများနေတာတော့အတိတ်ဆိုတာကတော့တိတ်အရေးမပါတော့ဘူးလို့ဘုံဘုံထင် तू ကပြီးသွားခဲ့ပြီရှိလည်းမရှိတော့ဘူးအနာဂတ်ဆိုတာကြီးကတော့ရင်ဆိုင်ရအောင်ပါဟုတ်တယ်မဟုတ်လားဒါကြောင့်ဒီမှာဒီတုတ်တန်က तू အနာဂတ်ရေးကိုစိတ်အေးရအောင်လို့မြတ်စွာဘုရားဘယ်လိုလုပ်ထားတဲ့လဲဆိုတာလေးကိုညွန်ပြတဲ့တုတ်တန်ပေါ့နော်ရွှေအိုးမြုပ်ချင်းလို့နာမည်ပေးထားတဲ့တုတ်တန်ပေါ့ဒီတုတ်တန်လေးဖြစ်ပေါ်လာခြင်းရဲ့အကြောင်းလဲယောဂီတို့အားလုံးကြားပူပြီးသားသို့တော့ဒီလိုတရားဒေသနာလေးတွေကဘယ်နှခါပဲကြားကြားရဘယ်နှခါပဲနားရနားရစိတ်ထဲမှာနှစ်သက်မှုကြည်နူးမှုအသိဉာဏ်ပွင့်လင်းမှုကိုတစ်စုံတစ်ခုသောအတိုင်းအတာထီတော့ရသွားစေနိုင်တာကြီးပဲဒါကြောင့်ဒီလိုတရားမျိုးဟာကျိန်ပန်များစွာနာတဲ့နဲ့စိတ်ထဲမှာအလွတ်ရအောင်ဆောင်ထားတဲ့နဲ့တရားမျိုးပေါ့နော်။ဘာကြောင့်ဒီဒေသနာကိုမြတ်စွာဘုရားဟောရတာတော့ဆိုတော့မြတ်စွာဘုရားကိုတာဝတိပြည်မှာတာဝတိမြို့မှာရှိတဲ့တထေးတယောက်ကအိမ်ပင့်ပြီးတော့တန်ဃာတော်တွေပါချံရံပင့်ပြီးတော့ဆုံးကတ်တယ်။အဲ့ဒါမြတ်စွာဘုရားကိုဆုံးကတ်နေတော့မှာပဲကောသလမင်းကြီးရဲ့မင်းချင်းတယောက်ကရောက်လာပြီးတော့သူ့ကိုလာခေါ်တယ်။နော်။တန်ရေးပြည်ရာကိစ္စတွေနဲ့ပတ်သက်ပြီးတော့အထူးသဖြင့်ဗန္ဓာရေးနဲ့ပတ်သက်ပြီးတော့တထေးတွေအကုန်လုံးစုပြီးတော့စီဝေးကြတာအဲ့ဒါကြောင့်မလို့အဲ့ဒီတထေးကိုလည်းလာပြီးတော့ခေါ်တာဖိတ်တာအဲ့လိုမင်းချင်းတယောက်ကလာခေါ်တဲ့အခါကျတော့အဲ့ဒီတထေးကဘာပြောလို့ဆိုတော့အခုလောလောဆယ်ငါမအားသေးဘူးတဲ့ငါအခုရွှေအိုးမြုပ်နေတာအဲ့ဒါရွှေအိုးမြုပ်နှံပြီးပြီဆိုရင်တော့ကောသလမင်းကြီးခေါ်တဲ့မင်းတို့ရဲ့နန်းတော်ကိုငါလာခဲ့ပါမယ်ခုလောလောဆယ်ခဏလေးစငါရွှေအိုးမြုပ်နေလို့မအားသေးဘူးလို့ပြောတာအဲ့ဒီစကားကိုမြတ်စွာဘုရားကြားအဲ့ဒါဆုံးဖုံးပေးပြီးပြီအနုမောဒနာတရားဟောပြီးဆိုတော့မြတ်စွာဘုရားကအဲ့ဒီစကားလေးကိုအခြေခံအကြောင်းပြုပြီးတော့အခုယောဂီတို့နားကြရမယ်နိရိကန္တသုတ်တန်ကိုဟောတာနော်မြတ်စွာဘုရားစဟောပုံလေးဒီသုတ်တန်လေးကအလုံးမစနစ်တကျဟောတာနိရိနိရိတိပူရိသောခံပီရိဩဂန်တိတေအထေကိစေသမုပ္ပန်နေအထာယမေဘဝိတတိတေလောကမှာတဲ့ဥစ္စာပစ္စည်းလေးတွေပိုလာပြီဆိုလို့ရှိရင်လူတွေဟာရွှေတို့ရွှေစားငွေတို့ငွေစားလေးတွေအဖြစ်ဖန်တီးပြီးတော့အိုးလေးတွေထည့်ပြီးတော့ရေထွက်လောက်သည်ထိနှက်အောင်မြေကြီးကိုတူးပြီးတော့နောင်အနာဂတ်အတွက်အမှုကိစ္စတစုံတရာကျုံးလာရင်အထောက်အကူရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့မြုပ်နှံသိမ့်စီထားရတယ်တဲ့ဒါဒီကထာလေးရဲ့အတိတ်ပဲအချင်းချုပ်လေးပဲပြောနော်ဂါထာ16ဂါထာတောင်ရှိရာဇာတော်ဝဒုရုဒ္ဒတသောရတပိလိတတဝအိနတဝပမောက္ခာယဒဝိခေအဘရတုဝအေတဒဋ္ဌာယလောကတမေနိရိနာမနိရိယတိတဲ့ပဂရိရွှေအိုမြုပ်တာတောင်ရည်ရွယ်ချက်ကိုမြတ်စွာဘုရားထည့်ပြောတယ်နော်ဘယင်နေရကိုယ်အနိုင်အထက်နှိပ်ဆက်ဖန်ဆီးတဲ့အခါမှာဒီဥစ္စာပစ္စည်းလေးနဲ့လွတ်မြောက်အောင်လုပ်ဖို့ဟုတ်လားတခိုးရမြတွေနှိပ်ဆက်တဲ့အခါမှာဒီဥစ္စာပစ္စည်းလေးနဲ့ချမ်းသာအောင်လုပ်ဖို့ကျွေးတွေပါတယ်တင်တဲ့အခါမှာပြန်ပြီးတော့ဒါလေးကိုထုတ်ပြီးတော့ဆက်ဖို့တော့အငတ်ဘေးတွေပါတယ်ကြုံတဲ့အခါမှာတော့ဒါလေးကိုအာကိုအာရာပြူဖို့နောက်ဆုံးဘလို့ဘေးဘလို့ရန်ဘလို့အန်တယ်မျိုးကိုမဆိုဒီဥစ္စာပစ္စည်းလေးကိုပဲအမိပြုတ်ပြီးတော့ဖြည့်ရှင်းနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လောကမှာလူတွေဟာမြုံနှံသိမ့်စီကြတယ်တဲ့ဥစ္စာပစ္စည်းကိုနော်အဲ့ဒီမှာဗါဆက်ပြောလို့ဆိုတော့တာဝတုနီတော်တန်တော်ဂံဘီရေဩဂန်တိတေနတ္တဘောတပ္ပရာဧဝတတ္တတံဥပကရှတိဥပကပတိအဲ့ဒါလိုရည်ရွယ်ချက်တွေနဲ့ဘလို့ပဲဥစ္စာပစ္စည်းကိုမြုပ်နှံထားတော်လဲပဲကိုမြုပ်နှံသိမ့်စီထားတဲ့ဥစ္စာပစ္စည်းဟာကိုအသုံးချခြင်းလဲချရမယ်အသုံးချခြင်းမှလဲချရလိမ့်မယ်တဲ့
ဆိုလိုတာကကိုယ့်အတွက်အကျိုးရှိခြင်းရှိမယ်အကျိုးရှိခြင်းမှလည်းရှိလိမ့်မယ်တဲ့ကိုသိမ့်ထားတာဆိုပေမဲ့လို့ကိုပြန်သုံးကိုပြန်ပြီးတော့သုံးခြင်းမှလည်းသုံးရမယ်သုံးခြင်းလည်းသုံးရမယ်မသေးကြဘူးလို့ပြောတာပဂရိဥစ္စာပစ္စည်းတွေမြုပ်နှံထားတာကိုမျောလင့်ထားတဲ့အတိုင်းနောက်တစ်ချိန်မှာကိုသုံးခြင်းလည်းသုံးရမယ်သုံးခြင်းမှလည်းသုံးရမယ်မသေးကြဘူးဆိုတာအရင်ထောက်ပြတာဘာဖြစ်လို့သုံးခြင်းမှသုံးရမယ်လို့ပြောရသလဲနိတိဝါဌာနဆိုတဲ့ဒီတင်ညာဝတ္တဝိမုံရှိတဲ့နာဂါဝပနာမေဒီယက္ခာဝပိဟာရန်တိနဲ့နော်ငါဘယ်နှမြတ်မြုပ်ထားလဲမသိဘူးလို့ကိုယ့်ရဲ့တင်ညာအမှတ်တွေကဖောက်ပြန်ပြီးတော့တကယ်တူးတော့မယ်ဆိုတော့ဘယ်နှသွားတူးလို့တူးရမှာမသိဘူးချို့ရှိတယ်ဟုတ်လားနော်အသိဉာဏ်မှားပြီးတော့မြေကြီးတဲ့မြုပ်တာပြောနေအိမ်သိမ့်ထားတာတော့တခါလေးရှားမတွေ့တာရှိသေးတယ်နော်အဲ့လိုတင်ညာဖောက်ပြန်ပြီးတော့ရှားမတွေ့တာရှိနိုင်တယ်နာဂါဝပနာမင်တိယက္ခာဝပိဟရန်တိနဲ့ငကားတွေကနေရာရွှေ့တာတွေလည်းထူးထူးဆန်းဆန်းဖြစ်တတ်တယ်။နောက်ဘီလူးတွေကနေရာဖြောက်ပြစ်တာလည်းထူးထူးဆန်းဆန်းဖြစ်တတ်တယ်။အပိယဝပိဒါဒဥဒရန်တိအပတ္တတော်ယရာပုံညာခေဟောတိတပ္ပမေတံဝိနတတိတဲ့။နောက်ကိုယ်မချစ်ကြတဲ့ကိုယ်အကျိုးကိုမလိုလားကြတဲ့ကိုယ်သားသမီးတွေကိုယ့်ရဲ့အမွေခံတွေအဲ့ဒါတွေကကိုယ်မသိအောင်ကိုယ်မြုပ်နှံထားတာကိုတူဖို့ပြီးတော့ယူသွားရင်လည်းအဲ့ဒါကိုယ်သုံးရမှာမဟုတ်ဘူးတဲ့။နောက်ဆုံးမြတ်စွာဘုရားဘာကိုအကြောင်းပြတယ်ဆိုတော့ယရာပုံညာခယောဟောတိတပ္ပမေတံဝိနတတိ။နော်ဒီဥစ္စာပစ္စည်းကိုသုံးဆောင်ခွင့်လို့ဆိုတဲ့ကုသိုလ်အရှိန်ကလေးကုန်သွားရင်လည်းပဲအဲ့ဒီဥစ္စာပစ္စည်းဟာအကြောင်းတစ်မျိုးမျိုးနဲ့ပျက်စီးသွားတယ်တဲ့။ဒါလေးကတော့သတိထားစရာကောင်းတယ်နော်။ဘုံတို့ဥစ္စာပစ္စည်းဆိုတာကပစ္စုပန်ကံအကြောင်းတရားပေါ်ကြီးမူတည်တာမဟုတ်ဘူး။ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းမပြည့်စုံခြင်းသုံးဆောင်ရခြင်းမသုံးဆောင်ရခြင်းဆိုတာအတိတ်ကံပေါ်မှာလည်းမူတည်နေတာရှိတယ်ဒါကြောင့်လို့မြင်နိုင်ခဲ့တယ်ပေါ့နော်ခုအဲ့ဒါကိုမြတ်စွာဘုရားထောက်ပြတာယရာပုံညခယောဟောတိတပ္ပမေတံဝိနတတိအကျဉ်အခါမှာကောင်းမှုအရှိန်ကုန်တယ်ထိုအခါမှာဥစ္စာပစ္စည်းဟာပျက်စီးတယ်ဒါကတော့မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်ကိုယုံကြည်သောအဖြင့်ဘုံဘုံတို့လက်ခံရမယ်ပေါ့နော်ဟောဆိုကောင်းမှုအရှိန်ကြီးကုန်တာမကုန်တာကိုသိနိုင်တာမှမဟုတ်တာကိုဒါပေမဲ့ဒီလိုတွေဖြစ်တတ်တယ်သဘာဝတရားဆိုတာဒါမျိုးလဲရှိတယ်ဆိုတာကိုဘယ်သူမြင်တော့ယေရှုဘုရားမြင်တယ်ဒါကြောင့်ထဲ့ဟောတာဟုတ်လားယရာပုံညခေယောဟောတိတပ္ပမေတံဝိနတတိကောင်းမှုကုန်တဲ့အချိန်မှာဥစ္စာပစ္စည်းဟာပျက်စီးတယ်တဲ့ငါဟာလို့လှုပ်ထားတော့လည်းပဲငါသုံးခြင်းမှာသုံးရမှာဆိုတာကိုလည်းမှတ်ထားဟုတ်လားအဲ့ဒီအမြင်ကောင်းကောင်းမရှိဘူးဆိုရင်အဲ့ဒါအများကြီးပျက်စီးတဲ့အခါမှာကြေကွဲရတတ်တယ်ငါဟာဆိုတိုင်းလည်းငါသုံးခြင်းမှာသုံးရမှာနော်ဟုတ်လားငါဟာဆိုပြီးတော့ငါတကယ်သုံးရတာတော့ကောင်းမှုတစ်ခုပဲရှိတာကျန်တာကတော့ဘာမျိုးမှမသေးကြဘူး။ဘာလို့ဆိုသူ့ဟာဆိုတာကိုလည်းကိုကသုံးញင်သုံးပြလိုက်တာပဲ။ကိုဟာဆိုတာကိုလည်းသူသုံးញင်သုံးမှာပေါ့။ဒီသဘောလေးတွေကိုနားလည်ရမယ်ဟုတ်လား။ဗုဒ္ဓမြတ်စွာဘုရားလောကီဥစ္စာပစ္စည်းမြုပ်နှံမှုကိုအရင်ဟိုလောကုတ္တရာဥစ္စာပစ္စည်းဓမ္မဥစ္စာပစ္စည်းမြုပ်နှံခြင်းရဲ့တန်ဖိုးကိုပေါ်လွင်ဖို့လောကီဥစ္စာပစ္စည်းမြုပ်နှံခြင်းရဲ့ချွတ်ယွင်းချက်ကလေးတွေကိုအရင်ထောက်ပြတယ်မြတ်စွာဘုရား။နော်။အဲ့ဒီမှာဟိုဘလို့မှငါသုံးခြင်းမှာသုံးရမှာသုံးခြင်းလည်းသုံးရမယ်သုံးခြင်းမှာလည်းသုံးရမယ်လို့တန်တရားဝင်စရာကိုမရှိတော့အောင်တေချာပေါက်ကိုသုံးရမယ်ကို့အတွက်တကယ်အကျိုးရှိမယ်မြုပ်နှံခြင်းကိုအဲ့ဒီမှာစပြီးတော့ပြောတယ်နော်ဘာမြုပ်နှံမလို့ယတ္တဒါနေနတိလေနတန်ယမေနဓမေနသာနိရိသူဏီတောဟောတိအဋ္ဌိယပုရိသတ္တဝါနော်လောကမှာဉာဏ်ရှိကြတယ်ဉာဏ်ရှိဘဝလည်းလိုသေးတယ်နော်ဒီကုသိုလ်ကောင်းမှုဒီကုသိုလ်ဥစ္စာပစ္စည်းကိုမြုပ်နှံသိမ့်စီဖို့ဆိုတာကအခြေခံမှန်မှန်ကန်ကန်နားလေတဲ့ဉာဏ်လေးရလေရှိဖို့လိုသေးတယ်ဟုတ်လားအဲ့လိုဉာဏ်ရှိရတဲ့ယောက်ျားမိန်းမဘယ်လိုပုံကူမျိုးမဆိုသူတို့လည်းပဲမြုပ်နှံကြတယ်တင်းစီကြတယ်အနာဂတ်ရေးအတွက်ဘာကိုမြုပ်နှံတင်းစီတော့ယတ္တဒါနေနတိလေနတန်ယမေနဓမေနသဒါနရေတိလရေတန်ယမရေဓမ္မရေလို့နော်ကုသိုလ်ရွှေအိုးလေးမျိုးမြတ်စွာဘုရားညွန်ပြအခုတို့အားလုံးကိုအနှိပ်ချုပ်လိုက်ရင်လည်းဒီလေးမျိုးထဲမှာပဲအကျုံးဝင်နေပေါ့။နော်ဒါနာဆိုတာဘာလို့ပေကံစွန်ကျဲတာလှူဒါန်းအားလုံးနားလဲကြတယ်။တိလဆိုတာစိတ်အလိုမလိုက်ဖဲနဲ့ကိုယ်နဲ့နှုတ်ကိုစောင့်သေးတာထိမ့်သိမ့်တာဟုတ်လား။မယမဆိုတာတမာတိကိုပြောတာလို့နားလဲရမယ်စိတ်ရဲ့တည်ငြိမ်မှုဟုတ်လား။ဓမ္မဆိုတာကနော်ဓာရွေရဲ့မရဲ့ပေါင်ရေးတဲ့ဓမ္မသူကစိတ်ရဲ့ရင်ကျေးခြင်းစိတ်ရဲ့ရင်ကျေးခြင်းဆိုတာအမှန်ကန်တိမှစိတ်ကရင်ကျေးတာရင်ကျေးတယ်ဆိုတာလောဘဒေါသမောဟမဖြစ်တဲ့အနေအထားလေးကိုပြောတာ။နော်လောဘဒေါသမောဟဆိုတာအမှန်မသိတဲ့အချိန်တိုင်းမှာလောဘဒေါသမောဟအကြောင်းအားလျောက်ဆိုတာဖြစ်တယ်။အမှန်သိတဲ့ပညာရှိရင်လောဘဒေါသမောဟမဖြစ်ဘူး။အဲ့တော့ဓမ္မဆိုတာဘာကိုညွှန်းတာလဲဆိုတော့စိတ်ကိုရင်ကျေးစေတဲ့
ปัญญาโหสิญญ์ญ์น่ะอมันตีดาเนี่ยสิกะญินจีดาเว้ยญินจีเลยสุดาญากาโดตะโมหะไม่ผิดดาโหเปล่าล่ะหุล่ะสลลนัยเนี่ยตัตตวะฤบอมากองโจฉันตาโหหลุละเลยสิทธาในเนี่ยหุล่ะอมันตีเดตะโบสิเดดาลีฤาบ่ารู้ญินจีหมู่เยอโจยัดละกะลีฤาโหล่ะถ้าจังธรรมสุดาบากูยีเวดาโหล่ะปัญญาโหสิเวดาเนาะชุติณณเนี่ยเจ้าโหตีดาปัญญาเว้ยเตเรเปียวอะโหล่ะสิ อันนี้สาวตีรับเพียงยาดูข้าวตีรับเพียงยาหน้าตาตีรับเพียงยาที่สาลีบ้าวตีวิสุทธิ์อันนี้เพียงยาอัตโตติเป็นเข้าไปละอันนี้ช่วยอุปนิมิโรเลี้ยมโยดานายเตลายตมาดีเยเพียงยาเยอันนี้ช่วยอุยลีลงกุญญาสีจารย์จะไม่มาบรรลุมิโยมสูตรุเลเวอนาคาเยโกมิโยด้วยปีโรพิลุตโตอาเพียงมิโยนันติสีจารย์เอเรอันนี้เบียวบีรมยาสวาบยาก เอริกูดูกามุช่วยอุยเลลงเยส่วนใหญ่ตัดดีกูมีสวาบยาเสลบีโรอันเดียใจลีเปียวเลยเอริช่วยอุยเลลงอ่ะบลูส่วนตัดดีชีราโรตุรุยะตบาวาบลูโรอีตอนนี้ดูนี่ดูอาเซียนดูกามิโกบาฮายากรรมนี้ดูอีดานอะไรยากเสดีอากุลาวเดียกูยังทบยาเลยเอตุลมยุ่งนั่นติงสีดาเรธานาตีลาตมารีเปียญากูดูช่วยอุยเลลงฮะยุ่งนั่นติงสีดาบิช่วยอาเซียนอนุกามิโกเลยอาเซียนเลย ตัวบาโรก็มาอ่อมเมียนอับผู้ตัวบาโรเย่นายเจ้าหน้าอู้มาขันยาอู้สุรุระก็นายเอ็ดเทปจูบีโรที่กูดูช่วยอู้เลี้ยงลงเนี่ยปัตตาบีโรยาชิเมชันนาอู้ตัวมาอยู่นายมู้เอาล่ะแต่เนี่ยเพียงประตูเย่นายเจ้าหน้าอ่อมเมียนมู้ก็มามาขันยาอู้ก็กูอ่อมเมียนยัดดีนายเนี่ยโมที่ได้ไปอ่านลงเจ็บบาร์อาเซียวโตตุ้มยานายลูไม่ยา เราดีช่วยอุลิลุมยังนั่นทำไปช่วยอะไรลูกบ้านเราตุ้มยานายลูไม่เอาตุ้มยานายขันยาเลยสุดาก็เสียใจตุ้มยูเนาะเอาล่ะอาญาญามาตุ้มยานายลูไม่เอาอาเซียวตุ้มยาโก้มาอ่อมอับผู้ลูซาลียาโดเอลูซาเบียวลีเบียวอะไรแบบนี้เนาะอาเซียวปีละพันเราอนุกามิโกเลยอนุกามิการสุดาเทศาชีเลยโก้เนี่ยเส้นเมื่อเส้นเอเมียโก้ตันดามาตุ้มยานายชีเลยสุดาเบียวละ อันนั้นกูอนุกรรมิกาสุดาวปุบีโรปอลเลยเอาเมียสวาบยาบลูเปียวโรบาฮายากรรมนี้ตัวอีดันอะไรยากิเสดีบาฮายากรรมนี้ตัวอาลุงกูส่งบีโรตัวยาเรอขามิโยมาดาวอีดันอะไรยากิเสดีอันนี้มิโยนันติงสีดาเรดานาติลาตมารีเปียญาช่วยอูเลลุงเยส่วนยิตติโยกูฮายูบีโรตัวโลยาเรแล้วก็มาตีรายะคู่เบกูยูตัวโลยาละดาดคู่เวชี เจ้าหน้าที่มาเด็กเองมาไม่พอมันดูเจ้าหนี้จ่ายเลยกี่ชั่งยังนี้กูเทนเราจีอี้ปลาลามาหูทำให้ขัดด่าอันนี้มาเด็กเองสุดายอยู่จุดว่ามาตรวจผู้มาเด็กเองสุดายด้วยเลยบลูตรวจทั้งสองจ่ายอีหลอดเลือดนะเอากูคนเดียวเสียชีวิตเสียชีวิตเลยว่าเลยจ่ายอีเทนเนี่ยเราตลอดขัดได้กี่ชั่งนะคนเดียวเสียสุดลุ่ยเสียจ่ายอีเราเต็มไปเทนเต็มเราเลยเราเลี้ยงเงินได้สารเราไปกูบอกว่าอย่าวันดูอุ้มบัวกูพี่ท่าดามิวเราไปขัง เอาล่ะอาจารย์ดังสามเมื่อสี่สุดายูรู้ว่าอะไรลูกพี่รออนาคตก็เอาจีพี่มาท้าเต็มบุลุเทนเลยเขาจะมองละเงยเวดูเรียกอนาคตก็มีอายุพี่ท่านนั่นเนี่ยแต่ว่าจ่าเลยลูกตุลุเนี่ยสายแต่ว่าจ่าเลยลูกเปลือยยาดีเลยอาจารย์ยังจีนี่เรียนดูเรียกบารีบูนี่เรียนเลยตุลุบล้อมมามาจีนเราได้กี่สายเอาล่ะต้องเงยเรียนดูเรียกเลยเว้ยที่บอกว่าบล้อมมาจ่าเราไม่พูดสุดเลยมีเนี่ยเลยเว้ยปอบาสีเจนเลยบ่พ่อมัวพ่อมัวเปลือยตัวบ่เปล่าเลยไม่
gen kisa le do phe ye ji da ba a di ma de gen so da le ne chou lai lo shin tor tor yi wo po twa me lo phom thin ne so ya ma so ba ri wo ye ji da lo a di ye ji da le akon lo ma shin tan mu bo ma be mi da shin ni dong ma be phom lo phit nai ne kisa le te bi so da ne a da akon pi lo da ba mhot daw bo le hote mho la ho dong ma phom khana khana pyo bu ba le no ye bien mo ma hle le shi de hle bo ma lu shi de ye lou yin hle lou a de hle lou yin lu lou de lu lou yin lu ma wit sin tha da de akon long le lou de hote mho la ku phom lo ye kaung yin so yin a ye ji de so de kisa akon long ha shin tan mu le bo ma mi ni da a di shin tan mu wa ba le ye lu lou de a ya ba ma te ja da ma ho mna phyan te me so yin ku a ye ji da de akon long mna phyan pi twa bi တရက်စာလေးကိုသိအရေးကြီးမနေနဲ့လို့ပြောတာတနစ်စာလေးကိုသိအရေးကြီးမနေနဲ့လို့ပြောတာသဘောပေါက်လားမသိဘူး
xin tâm mu bộ mà vậy công luôn mi là xin tâm mu cô này cả mất đi ra đấy đôi chồng chân đại địa công luôn mà bà vô biểu bà của bà má mất đi ra đào vô chuyện à tôi bảo là không biểu đâu à cứ đi mà bà ấy cầm đi từ đấy à luôn ngồi xuống bị đồ toa ra đấy cam yếu mà đau mà đi suy ôi gì lê luôn ngồi phong môn đồ hả chú xong toa lùi ra đi không là ít đó đi tu đi đó à gì ở nước cam mì có bà ấy cầm đi từ ít đã ở đây cái gì đi dù mà anh chị luôn mi hảo cô này em nhớ mà cô ấy cô này em nhớ là xin này mẹ nó đi vì số đất trên này mà đào đào cô chú toa đồ ra đi sẽ bị đồ bà biểu đồ à đà đà na mình nhớ là à số là hà nó đi đi cái gì là đi đó bầu nhà đi cái gì là thà đi đó bầu nhà đi cho đi đi nước cam mì có nó đi bây giờ xí điểm nhậu nàng tinh xí thà đấy nó đi suy ôi lê lâu hả à đà đà na mình nhớ là bắt đầu nè mà bắt tay sát sát để số ra đấy mình xíu đấy à đi đi chắc là đồ đồ đi phụ nữ sinh ra thì à cao nó lo cao mà phụ nữ à già à luôn cô đi học thế số đấy tôi bảo nè toàn là tinh xíu công luôn nè bắt tay sát sát đấy hiểu là công luôn à đâu khác bê lô nhà đấy công luôn à cô xúc chiến xúc lô nhà đấy công luôn này cô này hả bác sĩ này đâu sát sát này đấy nếu nó cô bị đau rồi chỉ nhận bác sĩ này đâu sát sát này đấy là cô này tôi bảo ra em đây sẽ là đau khá vậy tôi đòi lại đau khá nó cô đòi mà đau khá gì mà họ không là cô đi mà tôi chỉ đủ về cô chỉ cô về và dù nếu mà sát sát phu số này chẳng là tôi khám nhiều cô giá gì này nè thì cô đâu có mua về gì câu nào đi đấy mà không là dù nếu mà bắt đầu cô dù cô vậy mà ý gì thì cô chạy từ lâu xin mang phan đi cô hạ sát số là đà vậy át ta ra nam mình nhiệt tăng rồi đã đâu biểu nó tụm nhà rồi nè mà bắt tập phu mà sát sát phu bây giờ mà lái show lô mày nhà đi đi tui à nó át ta ra nam mình nhiệt tăng át số là hay là nó đi đi nó ta khô đi thì mày đi nay thêm chụp bây giờ chụp lên mày nhà mất đi ông chụp lên mày nhà nay chuyện bây giờ chụp lên mày nhà số lô ra nu ní này lên bây giờ chụp mày nhà chuyện ní này lên chụp mày nhà bây giờ mà lại bắt tập sát sát để lô mày xíu đấy à cô gì à cậu này xuất đầu bò lên hôm nay xuất về béo là hậu là, em là xe bi hôm nay xuất về bị lố béo nó tru à nó ba chú chỉ du đi học sinh mà đâu đã cả, chỉ cần cha để gì tôi lấy đi học sinh béo là ô nó đi biết gì đi à, dù mà nay chuyện lố mày à ô, cô để cái bài này để lên đâu mà đồng chú đoan lố già này, dù nếu mà làm mà bắt tập không sát sát vụ nó lố rồi tôi khui ra đồng lố dù lố mày à ô, đã béo bị lố ba béo rồi. Ít na đề vua mình đâu đàn tập ba cam rồi ni đi, chẳng như đề vua bị ba đền đi tập ba mi đi na là bị đi, na đề lưu đề lưu sĩ thế mà tao ta thế mà tru giá trên na mà thế mà go đi suy ô lê long à giá gì lê mẹ bên này lê mẹ đấy, chôm bi rồi biểu là nó, thì các mà đâu phổ biến đâu lưu đề na đề lưu đi mà đâu đàn đấy, ít na đề vua mình đâu đàn đấy, na đề vua mình đâu đàn đấy, na đề lưu đề tập ba cam rồi ni đi, tru ba giá trên đấy ba phía trên đấy công nhận đấy, công long go đi suy ô lê long à bên mẹ lô lưu đi sao biểu tu hồn đa đa tu tra đa tu tăng thana tu rupa đa adi bê sa pri hoa đa tava mi đi na la bà đi đa adi zi thap bi ro pyo đa tata vare ya jena ngà bà ri ya jena ro tu hồn đa adha ayi kao na li ho ya jena ko ya adha ayi li chi chi lin lin li tok tok pa ba li chi kao na ayi asen bò na la re su ra vò mya swa bhaya tau miu pyo đa ra thi ma ti la ayi yong la bò lo le hau la bi ro bà ro tu tăng thà na bông tăng là bồ lô đấy bông tăng là lão biểu lai hiện tỷ hả nó bông tăng sĩ đấy bây giờ tu lụa đà đấy nhân na li à đấy chỉ còn bồ lô đấy là đã đi đâu miêu bao mà là bà lô đà đâu bây giờ này nó giàu sĩ đấy bông tăng sĩ đấy ha giàu lại cao này bông tăng lại được cái vụ cao này thà mẹ nhân na chơi này đấy toa biển mi để chơi giờ làm nhân na li vậy chỉ nó là đấy bông tăng nhà này để chú già bông tơ lại câu này miếng nào lại câu này giàu anh nhá lão gì giàu nó miếng xóa bây giờ ta bên chú đàn nhá hậu là đà lên lô trên nào là sao làm hậu đề vu để tút tơ ra đà để đang câu nào lại lô trên đi để lô biểu hàng lô đấy miếng nào miếng chiếc khe mà gì đang cha ta na ba gì giá tiền nó là giá tiền bây giờ bị mà rồi suy yếu lên luôn bị mà lô bây giờ đi lên biểu đó là ở đây nào mà cao đấy à đi bây giờ bây giờ tao bảo mình đi nào làm đi, lưu đi à lưu à lại lại lưu cũng mà xong này, nó đã bảy giờ trên đây rồi lưu đi à đi bây giờ, số đấy à xí nào giờ trên, cô biểu hiện B trên, cô anh D trên, cô O ra à công luôn cô bây giờ trên, để chú ở đây mấy lưu biết là trên này là xí nữa, ở đây bây giờ bây mà đó, xíu lưu luôn à bây mấy đấy, bây giờ đấy là ít đấy là sao các vị đi tu hành bây giờ, thì vào đấy là bị đấy bây giờ tao bảo mình đi nào làm đi
ပရိသေယမေတလောကလုံးကိုဆိုးရတဲ့စကြဝဠာမေနာမေအစာရှိတဲ့အဆိုးရခြင်းကိုလူတွေကအထုတ်ထိတ်လူချင်းစရာအနေနဲ့လူချင်းရတာရချင်းရရှိရနော်ဟုတ်တယ်မဟုတ်လားလူတွေပေါ်မှာနော်လွမ်မှုအုပ်ချုပ်နိုင်တဲ့အနေထားကိုအများကြီးလူတွေဟာရချင်းရတယ်လူတွေအလုံးမတက်မတက်ရတခုခုအဲ့ဒါကိုလည်းဘယ်သူကပေးမလို့ရှေးဦးလေးတော့ပေးနိုင်နေတဲ့ ဒီတော့မြတ်စွာဘုရားပြောရတယ်မြားနှုံးလို့ချုပ်လိုက်တဲ့သဘောနဲ့တူပါတယ်။ဘာပြောလို့လဲဆိုတော့မာနုတိကာသတမ္ပတိဒေဝလောကိစ္စရတဲ့ဒီယာစနိဗ္ဗာန်တမ္ပတိတပ္ပမေတ္တိနာလပတိလူဘဝရဲ့ပြည့်စုံခြင်းနတ်ဘဝရဲ့ပျော်မွေ့ဖွယ်ရာကောင်းခြင်းနိဗ္ဗာန်ချမ်းသာရဲ့ပြည့်စုံခြင်းဒီသုံးမျိုးကိုလည်းရွှေဦးလေးလုံးကပေးမယ်လူတွေပြောပြောနေတာလေလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာဒ
kaujen. Jasa ni bana tambadi, ni bana chanda ye, pizau ye. Dahu taba midi na tambadi, alonzo shui ulilonga, pemere. Sabi lo pono pinya sira lure ma, jajen zai paute, acu yala dehu, pe nain zuangu pasa biolo. Meda tambara magama yoni tawa piung seda, waisa wimodi wati bago taba midi na tambadi. Ari shui ulilong, adik kalaga, nyungan thake jare pokuri ha, di bawa ma. Meda tambara magama. Mekong shui gong kliyana mida ne le pao tenya me Shoni dawa payong si dole, payong si dole Ko si te ma le mamma gangan tuite miyente chanta de Shoni do mneti kara le si me su yin Me shui gong si me, atui gong si me, naku na Eta si me su yin Dhaale adika shui uli lung nyukhe ma dhaale janai na Hola, adi shui uli lung le nyukhe me Ku bisho ba ma le mekong si me, si gong si me Tiada biji rumah sini tu baru yang mana. Wajah wimodi wadi bawa tapa mesti nak lebih di. No, wajah wimodi soalnya menyam punya umpiola. Wajah soalnya atinya. Di sana bawa tiada senggoh jiwa lah menyam umpiola. No, wimodi soalnya. Dengan tiada kiri dah kian doa lah. Kiri dah mana yang mesti lupa ni dari jiwa. Dah on tiang low soalnya. Kau dia ali ada tercetir. Atiu cihwa on low ni lah. Ati dia cih lah lo sih. Mianai zon ari mian lama. Wajah sudah baru, ati we, ramen yang gua jiwa lah. Ati yang ti dalau kiri dah mepsebu, kiri dah mepse, mepse dalau di sini ha, lullat deh. Dah, cium yang nala yang pemung biola no. Ti dalau kiri dah nyai ne, kiri dah mepse dalau sini ha, lullat deh. Dah jang wajah ne wimodi tu, tuai dah la. Wajah ti je wimodi lullat deh, lumyang deh. Hola, menyang punya ni gua biola. Wajah wimodi wadi bawa tapa mesti nala berdi, no. Shui Ulilu Omnyong Nantin Sikhe Jare Pogore Diwa Mami Shui Gaung Shime Sik Gaung Nalong Gaung Shime So Yen Adi Menyan Ponyangu Yame Lu Pyola Na? Bila Vasya Pyola Adi Menyan Ponyangu Yau Dhamma Tua Yoyo Ma Pyola Padi Dambira Vima Khosa Yasa Tawa Kapparami Pisika Bori Bura Bumi Tapa Miti Na Lamiti Padi Dambira Leva Vima Khadeya Shepa Na? Loma Miyamare Achyanya Nyane Bo Na? Menyang punya gua, yoyo yang ramah, na. Beri dan beri dan mana ada gua. Hula beri dan beri dan lewa ada gua. Na umau khati hari ada gua tu jah le. Jasa tawakah parami, tawakah parami sura, tawakah bori sura. Yoyo tawakah sihir. Ida deh jah jah deh pokuriu mahatawakah lokor. Hula. Senarai bodoh si mama kelan dulu lewe doyan leya doyan itu palu koro. Eka tawakah lokor. To amnya song tawakah, na. Ida deh jah deh pokuriu jah mahatawakah lokor. Hola, yoyo cerita wajar apa kuri kuro, yoyo tawaka. Elo tawaka parami, atau atau itu ya orang lari sui ulilonga, pisi peme. Bisika bori bora bumi tapa miti nala beri. Bisika bora, apsi kule beri sui ulilonga, peme. Bora bumi le, tapi nyudanya wajar lo, telo galong ye, mimya sung atau atau, tapi nyupaya apsi kule beri sui ulilonga, peme. Bar misi longa jin, paya apsi desura. Parmi dia ada juga, dekat permata parmi sendiri jauh. Ada yang sama, pilu kejalu, payah pijana. Oh, di dalam dan sih orang aji mesuhi, payah macam pijau, sih ulilah mukhelu. Mukhelu ada yang dah jenoh, madu naik. Oh, no belau cuaca neku mukh melay. Tu jauh masuk parmi sih orang abjoy no boleh sih ne. No dana kamu piu le, joyo lu yang dah, joyo dana parmi pun. Kuih engah cile, engah asyik bayangku, song-song kambiru lu mesuhi. Dana ubah parmi lo kau le, semian doan. Ha, siandan ni le, adak kau le, song biru lu mesuhi. Dana permata parmi lo kau. No,
ra phía long niệm chiếu già này sửa lại, ở đó số hoàng chiếu là, hầu là, thằng đó, ở đó khu suy ưu lên long à, bé, bé lúa chiếu già là thì phía xí đó lấy sửa đâu, sống trong miếng sọ phía, biểu đồ là bé thì phía xí này nào đâu, phía áp xí cổ đó, bé này đi lục đi lục biểu đồ là, hầu là, là nấu sống gà thà lấy dầu bì, nấu sống gà thà lấy là con này. Yêu mà mấy đi cả, ít đại gia đi làm bao nhiêu tiền bả ra, tất cả mà đi ra, bắt tan tan đi, bắt đi ra cái đó bao nhiêu ta. Ồ, có muốn làm gì rồi nhỉ? Sợ là đi lâu chi mà để ở chỗ anh đi tiền xí đấy, chỗ lại đó là nó mới sợ bả. Có muốn làm gì rồi nhỉ hả? Đi lâu chi mà để ở chỗ anh đi tiền xí đấy, tất cả mà thu cho, nó bắt đi ra nhận xí giá để đi ra nhận xí giá để bao cổ đi à, cái đó bao nhiêu ta? Có muốn biểu giá để bao cổ đi không? Bắt tan tan đi. Tổ lại đó, đi lưu đi tổ ra về lộ, chi mà nhà ấy. Hầu là, có mù yếp bí dầu nhé hả? Lòng chi mà để ăn đi tên xì để xử là có chi bà. Hầu là, tức là nhàn xì để bố cổ đi hả? Lòng mà, có mù bíu bí để bố cổ đi hả? Phải lúc giá nó, chi mà nhà ấy. Chi mà đại để xử là đá về. Hồi đây này là đại biệt nằm yếu bíu ra bà nó. Mà có mù gồ sáu này là, phía chi mà này. Có mù gồ sáu yếu này là, phía chi mua này thì tôi đang nói có mua gì chú vị liệu biểu này là phía đây tôi cho là có mua bí dụ này để thao phía chi mua này được biểu là tôi đó tí là ở chỉ bì rồi mà có mua sau này này trên này ở lại về thì thế mà phần một đầu tôi tuyên bì rồi dù mấy chuyện dù lâu mấy hậu là nó đi xuyên ở lại lâu này mà có mua sau trên này cái gì bảo an toàn đấy số nào phần một đầu nào lại lâu mấy hậu là nhà đấy thì thế nào đấy được luôn nhỉ này hậu là bì rồi bì rồi bì vào mà là số nhà nhà lấy biểu lại nó để ra xa họ là nên nên đi nấu cha, tôi nên nên mình để phải xí đi để phòng ngừa để ra họ, đó đã bảo đó, ní đi cả na tôi đã, hiểu là, anh ta cái gì đó, xí ý à, ông chú mà ăn thâu lúa già để bốc gỗ đi, đi lúa đi tận nam yêu lấy đi của bà lúa tham đó, nó na yêu mà ta thay ra mà xí thế mà soi này, chuyện chuyện lấy mà đi thì, bà bà bị bà lúa đi biểu là bà bị bà lúa đi biểu là soi ra thì na lấy thay, lòng cao mà nó, hiểu là. Cái đó là chuyện phổ biến đó, suy ô lê lô, song ái si đờ, nhiều nền tinh si tha gia vi, nó, ý cái đó biểu đồ, át thâu tha gia để cứu độ cao mộ, suy dụng đồ gì, xoắn tất đi giàu, bây giờ đi rồi đồ tí, mấy nhà phụ nhà nhân đi vào mộ, lên nhà thâu trọng nhà mộ, biểu bây giờ sĩ phụ, bắt đầu là ông su biểu gia công nhà tất đi.